ဒီအိတ်သမီးညဆိုင်ရဲ့ CEO ဖြစ်တဲ့နဝရသုံးမီ Channel B ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကိုအခုတစ်ခါတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းတွေကတော့နဝရသုံးမီကအကြောင်းတွေပဲဖြစ်ပါတယ်ပရိသတ်ကြီးနဝရကတော့မြန်မာရုပ်ရှင်နဲ့ VO လောကထဲမှာနာမည်ကြီးတဲ့ရုပ်ရှင်မင်းသမီးတဦးဖြစ်ပါတယ်သူမရဲ့ Academy သူ့ရာချီးမှုများနဲ့ Twitter ရဲ့တယောက်ဆောင်မှုပုံစံတွေကြောင့်ပဲလူသိများခဲ့ပါတယ်နဝရကရုပ်ရှင်တွေမှာအနုပညာနဲ့အကျဉ်းစာရိုက်တာတို့ကိုထိမ့်သိမ့်ပြီးတယောက်ဆောင်မှုတွေကိုပြည်တော်လို့စာရွက်နိုင်သူပဲဖြစ်ပါတယ်နဝရရုပ်ရှင်လောကဘွားကတော့1989ခုနှစ်ကနေစတင်ခဲ့ပြီးတော့အကယ်ဒမီဆုရရှိတဲ့ရုပ်ရှင်သကားတွေကတော့နောက်ဆုံးမျှော်လင့်ချက်အသာရှိတဲ့ရုပ်ရှင်သကားများပဲဖြစ်ပါတယ်။သူမရဲ့ပြုံးဆောင်မှုနဲ့စွမ်းရည်တို့ကြောင့်ပဲပရိသတ်တွေကအခင်မပြတ်အမတ်ရသေးတဲ့မင်းသမီးတဦးပဲဖြစ်ပါတယ်။နဝရကလက်ရှိချိန်ထိမြန်မာရုပ်ရှင်လောကထဲမှာတော်တော်လေးကိုထင်ရှားနေသေးပြီးတော့အနုပညာလောကရဲ့ဂုဏ်သိက္ခာကိုထိမ့်သိမ်းထားသူပဲဖြစ်ပါတယ်။နဝရသူကနဲ့မြန်မာနိုင်ငံထဲမှာမသိရတဲ့တွေ့ရှိမယ်လို့လည်းမထင်ပါဘူးနော်။တဲသူနဲ့နှစ်ခုတိုင်အောင်လို့အောင်မြင်တော်ကြတဲ့သူဖြစ်ပြီးတော့အခုချိန်ဒီလေနဝရရဲ့ကံကကြမသွားပဲနဲ့အောင်မြင်နေတဲ့ဖြစ်ပါလေအလိုမျိုးအောင်မြင်မှုတွေများစွာပေါ်ပိုင်ဆိုင်ထားကြအောင်ပဲမြမအသေးသေးပြောအနုပညာရှင်တွေမှာတိတ်တော့အပေါအောင်ပဲဖြစ်ပါလေနဝရကတော်တဲ့တဲ့သူဖြစ်ပြီးတော့သူငယ်ချင်းနေသူလားမှရှိနေတဲ့အတွက်အားလုံးကိုလည်းပျော်ရွှင်စေချင်တဲ့သူပဲဖြစ်ပါလေနဝရကကြာရတဲ့ရုပ်သောကောင်းတွေကိုလည်းပြည်ပြောင်းတည်ဥဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာလည်းနာမည်တစ်ခုကိုခိုင်းမရရှိထားပါလေအလုံးဒီမှာလည်းတကြနေနဝရကပရိသတ်တွေတော့အထိတ်ကိုဖဲ့ပေးလိမ့်ရှိပါတယ်ခင်ဗျာသူမပြောနေတဲ့တကားလေးတကောင်းကောင်းပရိသတ်ဆိုတာတမင်းချင်းပဲဖြစ်ပါတယ်တမင်းချင်းရဲ့စိတ်စိတ်နဲ့ဘုဒ္ဓအစွမ်းကိုကြိုးစားသွားမယ်လို့လည်းဆိုပါတယ်နှလုံးသားလှပတဲ့သူမကအခက်ခဲဖြစ်နေတဲ့ဘသူကိုမစိုးမကြကတကူညီတတ်သူလည်းဖြစ်ပါတယ်ဒါကြောင့်မေသူမကိုပရိသတ်တွေကအချစ်တွေပို့နေကြပါတယ်ဒါပေမဲ့လူလောကရဲ့ထုံးစံအတိုင်းပဲချက်ကင်သူတွေပေါ်များပေမဲ့မနာလိုတဲ့သူတွေကတော့အနည်းငယ်များရှိနေခဲ့ပါတယ်ဒီမှာလည်းနဝရနဲ့ပတ်သက်ပြီးတော့တဲ့ငယ်တကူကအွန်လိုင်းပေါ်မှာတော်တော်လေးကိုကြည့်ရထားလို့နေဖြစ်ရတယ်ဖြစ်ပါလိမ့်ချန်နယ်ပြပရိသတ်ပြတော်တဲ့တဲ့ငယ်လေးကိုပြန်လဲကြည့်ဦးပြီးတော့တင်ဆက်ပေးလိုက်ကြပါရစေခင်ဗျာအနုပညာတဲ့ငယ်လေးတွေကိုပို့ပို့ပါလိမ့်ကြည့်ရင်တော့ချန်နယ်ပြကို subscribe လေးနဲ့ကြည့်ဖို့လဲမမေ့နဲ့နော်အစုံနည်းကိစ္စပေးကြတဲ့ပရိသတ်တယောက်တင်ကြလိုက်ဖို့ကျေးဇူးအထူးပဲတင်ချီပါရစေခင်ဗျာ